မင်္ဂလာတလေးလေးပြောပြပါမယ်ဒီတော်နိုင်ရင်းမှာကျွန်တော်တို့အမျော်လင့်ဆုံးအရာရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီတော်နိုင်ရင်းတိုက်နေကြတယ် PDF တွေနဲ့စစ်ကောင်စီဖွဲ့တိုက်နေကြတယ်စစ်ကောင်စီတွေပြည်သူတွေကပျော်ကြတယ်ဒါပေမဲ့ဘလောက်ပဲစစ်ကောင်စီတေတမြစစ်ကောင်စီတပ်ဖွဲ့ဝင်အားလုံးဟာမင်းအောင်နိုင်အမျိုးစိုးဝင်းအမျိုးတရားမှမပေါ့ဘူးအောက်ထေတာမန်ပြည်သူတွေပဲဗျစစ်သားဆိုတာလည်းတစ်ချိန်ကပြည်သူတွေပဲဒါပေမဲ့လို့စစ်ဘုံချုပ်တွေကသူတို့အာဏာရရင်အတွက်သူတို့တိုင်းပြည်ကိုအုပ်ချုပ်လို့ရရေးအတွက်ဒီလူတွေကိုတော့မတရားအမိန့်တွေပေးပြီးတော့ခိုင်းစေထားတာအဲ့တော့ကျွန်တော်တို့လိုချင်ဆုံးအရာဒီတော်လှန်ရေးမှာသွေးထွက်တန်ရုံမဖြစ်ဘဲနဲ့တိုင်းပြည်မနာဘဲနဲ့အလှည့်အပြောင်းတစ်ခုဖြစ်သွားစေမယ့်အရာအရန်လိုချင်တိုင်းပြည်တွေအဲ့ဒါတကယ်လိုချင်တဲ့အရာပဲဘာဖြစ်လို့ဆိုတော့စစ်သားတွေကိုလည်းပေးသေးတာမသိခိုင်းနေဘူးချင်းချင်းပြောရင်ကိုတိုင်းပြည်ဒါနဲ့မခံချင်တဲ့စိတ်နဲ့တာအခွင့်အရေးတွေကောင်းနေဘာဖြစ်တယ်ညာဖြစ်တယ်သူတို့ပြောချက်တကယ်တကယ်သွေးအေးအေးနဲ့ပြန်ပြောမယ်ဆိုရင်ပဲပြည်သူမှကိုနိုင်ငံသားသိတာတော့မပြောပါဘူးဗျာဟုတ်တယ်မလူအတက်ချောင်းသိတာပြောစရာမဟုတ်ဘူးနော်အခုအဲ့ဒီထဲကမင်္ဂလာတည်းလေးဓမ္မကြီးလိုက်အကြမ်းဖက်စစ်ကောင်စီကပြည်သူများကိုဖိနှိပ်ညှဉ်းပန်းတပ်ဖြတ်နေမှုများကိုမနစ်ပြတော့ပဲလက်မခံနိုင်တော့တဲ့ဖြင့်ဘုံမူအောင်မျိုးတွင်ဥဆောင်တော့အရာရှိနှစ်စစ်တီ35ဦးပါတပ်ဖွဲ့နှင့်ဘုံမူအောင်ကိုတွင်ဥဆောင်တော့26ဦးတပ်ဖွဲ့တို့ကအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ဝင်ကြီးဌာနထံ CDN ဝင်လက်ကြောင်းသိရည်တဲ့အရန်ပြင်းတ်တယ်ကြော်တယ်ဗျာနော်တကယ်ဒီလူတွေလောက်ရတကယ်မှန်တယ်နော်ဘလောက်အခြေစိုက်တက်များမှဘုံမူအောင်မျိုးတွင်ဥဆောင်တော့အရာရှိ3ဦးစစ်တီ32ဦးရဲမင်း2ဦးစုစုပေါင်း35ဦးပါဝင်တော့တပ်ဖွဲ့ကယခုနှစ်ဇန်နဝါရီလ10ရက်နေ့တွင်၎င်းဘုံမူအောင်ကိုထွေးဥဆောင်တော့အရာရှိ3ဦးစစ်တီ23ဦးစုစုပေါင်း26ဦးကတပ်ဖွဲ့ကယခုနှစ်ဇန်နဝါရီလ10ရက်တွင်၎င်းအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနထံတွင် CDN ဝင်ရေးပြည်သူရင်ဝင်ခေါလုံလာခြင်းဖြစ်ပါသည်စစ်ကောင်စီအနေဖြင့်ပြည်သူအာဏာကိုမတရားရယူခြင်းပြည်သူမတရားညှဉ်းပန်းနှိပ်စက်ခြင်းပြည်သူကိုမတရားတပ်ဖြတ်ခြင်းဒါတွေကိုမြင်တွေ့ကြားသိနေရတဲ့ဒါကြောင့်ပြည်သူရင်ဝင် CDN ဝင်ရောက်ခဲ့တာဖြစ်တယ်ဟု CDN ဘုံမှုအောင်မျိုးတွင်ကပြောဆိုပါတယ်ပြည်သူရင်ဝင်ခေါလုံလာတော့အရာရှိနှင့်စစ်တီစုစုပေါင်း62ဦးတွင်အရာရှိဘုံမှု2ဦးဖြစ်သည့်ဘုံမူအောင်မျိုးတွင်ဘုံမူအောင်ကိုထွေးဘိုကြီးလေးဦးဖြစ်သည့်ဘိုကြီးဇော်မင်းတူဘိုကြီးထွန်းထွန်းဘိုကြီးဟိမ့်လက်ဘိုကြီးကျော်မွေးတို့လည်းပါဝင်ကြောင်းသိရပါတယ်စီဒီအန်ဝင်ရတွင်ပလဝတ် CDF ပြည်သူ့ကာကွယ်ရေးတပ်များအပါအဝင်တော်လှန်ရေးတပ်များကိုချိတ်ဆက်ရင်းအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်များထံတွင်စီဒီအန်ဝင်ရောက်ကပြည်သူ့ဘက်မှရက်တီခဲ့ခြင်းဖြစ်ကြောင်းသိရပါတယ်အရင်ပဲမင်္ဂလာရှိတဲ့တည်လေးပါကျွန်တော်တို့တိုင်းပြည်အတွက်နော်ဒါကြောင့်မို့လို့ဒီပွဲတွေမှာလေစီရီယံဝင်တဲ့ဒီစစ်သားတွေရဲတွေကိုအရန်ကျွန်တော်လေးစားတယ်ဘာဖြစ်လို့လဲဒါပေမဲ့တခုရှိတာကခက်တာကမယုံရင်မေးကြည့်ပါစစ်တပ်ထဲမှာတည်င်းမီဒီယာလွတ်လပ်ခွင့်ရှိလားလို့မြဝတီမြမအတန်လိုဟာမျိုးသူတို့ပေါက်ပန်း40ပြောတဲ့အရာကလွဲလို့ Facebook လွတ်လပ်စွာတုံးဆုံးခွင့်မရှိဘူးလူမှုကွန်ရက်လွတ်လပ်စွာတုံးဆုံးခွင့်မရှိဘူးတည်င်းမီဒီယာတွေလွတ်လပ်စွာနားထောင်ပိုင်ခွင့်မရှိဘူးဘာဖြစ်လို့လဲရှိနာမယ်ဆိုရင်မြမတတ်မတော်တစ်ခုလုံးကCDN ဝင်ရောက်မှာကိုစစ်ဖို့ကြုတ်တယ်တိလို့ပါเนาะကျွန်တော်အခုပြောတဲ့စကားမြင်ရလာလို့အဲ့ဒီဘေးကနေလက်ခုပ်တီးပြီးကိုမတရားတိုင်းမြှောက်ပေးနေတဲ့ဖုတ်ခွဲတွေမေးကြည့်တကယ်တော့စစ်တပ်ကိုဖျက်ဆီးနေတာဒီအဲ့ဒီဘေးကလက်ခုပ်တီးနေတဲ့เนาะစစ်တပ်ထောက်ခံလူပါဆိုတဲ့အောက်တန်းသားခွေးမျိုးတွေပဲเนาะသူတို့မတိုက်တာတိုင်းသူတို့အသေးမခံတိုင်းเนาะမျိုးစုံမြှောက်ပေးပေးနေတာတကယ်စစ်တပ်အတွက်လိုအပ်တဲ့အလူခံကြီးเนาะပတ်စံမြမငွေတသိန်းရဖို့ဆိုတော့ဖျက်ရောင်ရှောင်လိုက်ရင်စုနေရတယ်မှာအဲ့တော့အခုလက်ရှိဒီလိုလုံးနဲ့လုံးရမျိုးတော့အရန်ကျေစုတင်တယ်နော်ဒါပေမဲ့တခုပြောလိန်လေပြောဦးမလား Telegram ထဲမှာဝင်ကြည့်လို့ရတယ်ဓမ္မလည်းပုံပြီးပါတယ်နော်ကိုယ့်ကိုကြည့်ပါအဲ့တော့ကျွန်တော်တို့မျှော်လင့်နေအဲ့ဒါပဲလက်ရှိအာဏာရရေးအတွက်တိုင်းပြည်ကိုဖျက်ဆီးနေတာဒီနော်လက်ဆယ်ချောင်းမပြည့်တဲ့စစ်ဘုံချုပ်အဲ့ဒီလူတွေကိုစစ်တိုင်းဘူးကစပြီးတော့ဒီလိုမျိုးတိုင်းနဲ့ပြည်နယ်လိုက်စီရီယံဝင်လာမယ်ဆိုရင်တိုင်းပြည်ဟာတွေးထွက်တန်ရုံမဖြစ်ပဲနဲ့နော်ပြီးွားမှာတပည့်ကမကြည့်နဲ့ဗျာဥပမာဦးအေယာဝတီတိုင်းအေယာဝတီတိုင်းတိုင်းမှုလို့ရန်ကုန်တိုင်းတိုင်းမှုလို့မန္တလေးတိုင်းတိုင်းမှုလို့စသဖြင့်တိုင်းမှုတွေတိုင်းမှုကစပြီးတော့အောက်ထည့်အဖွဲ့ဝင်အကုန်လုံးတိုင်းနဲ့အလိုက်ဝင်လာကြည့်ရမန္တလေးအခုတိုက်မယ်တိုက်ပွဲတစ်ချက်မယ်လာချိုးပုံစံမျိုးဟောမန္တလေးတိုင်းတိုင်းမှုကမတိုက်ဘဲနဲ့ပြည်သူနဲ့စီဗီယံဝင်လိုက်မယ်ဘာမှမဖြစ်ဘူးမန္တလေးတိုင်းနားစရာအကြောင်းရှိပြီးွားမယ်တခါပွဲဟုတ်တယ်မလားအဲ့တော့အဲ့လိုမျိုးဖြစ်လာမဲ့ဟာကိုကျွန်တော်တို့ညှော်လင့်တယ်ညော်လင်းလဲဆိုတာတိုင်းပြည်အတွက်မဟုတ်တော့ကိုယ့်ကိုယ်ကျိုးအတွက်တခုမှမပါဘူးတကယ်တိုင်းပြည်အတွက်မနစ်နာအောင်ညော်လင်းတာဒါပေမဲ့အဲ့လိုဖြစ်မှဆိုလို့
မင်းအောင်လိုင်ပါဝင်စစ်မင်းအောင်လိုင်အခုဘာလုပ်ထားလဲဆိုအားလုံးတည်တဲ့အတိုင်းဖြုတ်ထုတ်တက်လောက်ထားတယ်။သူနဲ့ level တွေသူနဲ့အထောက်အကူတွေအကုန်လုံးဖြုတ်ပြီးတော့ဟောအောက်ကအောက်ထည်နော်သူ့ရဲ့မီးအရွယ်တော့ဟာကိုဆွဲတင်ပြီးတော့ယာတူးကြီးတွေပေးပြီးတော့သူ့ရဲ့လူယုံဖြစ်မွေးတယ်။နော်လက်ရှိမင်းအောင်လိုင်တက်လာပြီးမှအာနာတိတ်ပြီးမှဖြုတ်ထုတ်တက်လောက်ခံထိတာဖန်းကြီးကဖန်းစည်းကထိတဲ့သူဘယ်လောက်ဖြစ်နေလဲ။ဦးရဲထွတ်လို့မျိုးတကယ်ကြန့်ခိုင်ဖွင့်ဆိုရင်အမာတီအမာကန်လူတွေရအစထောင်ထဲကိုထည့်ပလိုက်။အဓိကပါလေသူ့ကိုရှင်းလာမှာဆိုလို့နော်လက်ရှိသူရဲ့လုံရက်ကမဟုတ်တော့ဘူးသူတို့စစ်တပ်ထောက်ခံတဲ့အတိုင်းဝိုင်းရဆလက်မခံတော့ဘူးအဲ့ဒီအချိန်မှာသူ့ကိုရှင်းလာပြီးတော့တိုက်ထုတ်မဲ့ကောင်သူအကုန်ကြိုဖြုတ်ထားတာနော်ဇက်တူလားစားတာရှင်းရှင်းပြောရရင်တော့ဒါမင်းတို့စစ်တပ်ထောက်ခံတဲ့ကောင်တွေလည်းအကုန်တိတယ်မတိတာမဟုတ်ဘူးအဲ့တော့ဒီလိုဟာမျိုးကိုဆက်ပြီးတော့တစ္ဆာခံပြီးတော့အနာခံကြမှာလားဒါမှမဟုတ်အခုရခိုင်မှာပိုးစိုးပက်ဆက်တိုက်နေကြတယ်နော်ရခိုင်မှာပိုးစိုးပက်ဆက်တိုက်နေကြတာအဲ့ဒီရခိုင်ဒီနေ့တခုလုံးမှရှိတဲ့เนาะစစ်သားတွေအကုန်စီဗီယံဝင်လိုက်မယ်ဆိုရင်တိုက်ပြန်လို့ရတယ်မလို့တော့ဘူးလေပြီးသွားပြီတေးစရာလည်းမလိုဘူးเนาะဒါကိုဘေးကနေစစ်တပ်ထောက်ခံတဲ့ကောင်တွေကဘာလဲငါမသိငါစခန်းမကြလို့စစ်သားဆိုတာဘာဖြစ်တာလို့ပုတ်ပန်းလေးတွေညှောက်ပေးပြီးတော့သူတို့ကြတော့အမအဖဘေးနားမှာဘောမှပြီးအေးစစ်သားရာနဲ့လုတ်ပိုက်ခွေတွေရပြီးတော့ဟမ်တကယ်ပေးရတာအောက်ရှိတိုင်ရေးတပ်ဖွဲ့ကစစ်သားတွေเนาะအဲ့တော့အခုစီဗီယံဝင်လာတဲ့ဗိုလ်မှူးအဆင့်เนาะဗိုလ်ကြီးတွေအားလုံးကိုလေးစားတယ်ခင်ဗျားတို့ရဲ့လောက်ရက်ကတမိုင်းမှာတွင်ပြန်မိခဲ့မဲ့လောက်ရက်ဒီဒေါ်လာရင်းပြီးတဲ့တစ်နှစ်ဖြစ်လာအောင်ခင်ဗျားတို့ကအေးအေးဆေးဆေးကြွတ်ကြွတ်ချင်းနဲ့ချင်းတွေအုတ်ချုပ်ရေးဘိုင်းမှာတော့ဆက်လက်ပြန်ပြီးတော့အုတ်ချုပ်ရေးဘိုင်းမှာဝင်ရောက်တောင်းဝင်ထမ်းဆောင်နိုင်တဲ့တိုင်းပြည်ရဲ့ဝန်ထမ်းကောင်းတွေဖြစ်ဖြစ်တမိုင်းဝင်ဦးမယ်ဒါပေမဲ့မင်းအောင်နိုင်တစ္ဆာပေးတာကိုအသေးလေးတိုက်တဲ့เนาะအခုလေတဲ့เนาะလေတူရဲတွေเนาะလက်ရှိဖမ်းမိထားတဲ့စစ်တုံးမှဖမ်းမိထားတဲ့ကောင်တွေဒါတွေကတမိုင်းသေးသွားပြီဒီဒေါ်လာရင်းပြီးလို့ရှိရင်အဲ့ကောင်တွေအမှုရင်ဆိုင်အောင်မယ်အဲ့ဒီကြမ်းမှာကျွန်တော်တို့အမိတ်ပေးတာလို့မရတော့ဘူးစိတ်ရဆွေးမှုမှာအမိတ်ပေးလို့လောက်ရပါလေလို့အလီပိုင်ပြောက်မရှိဘူးနော်ကိုလောက်တဲ့အပြစ်မှုကကိုပြစ်မှုပဲအမိတ်ပေးလို့လောက်စရာအကြောင်းမရှိဘူးမဟုတ်တာကိုအမိတ်ပေးတိုင်းနာခံစရာအကြောင်းမရှိဘူးဒါကိုစစ်သားတိုင်းနားလည်ဖို့အရေးကြီးတယ်ဒါပေမဲ့စစ်တပ်ထဲမှာအဲ့ဒီစကားတွားပြောကြည့်ပါအခုတိုက်ရင်မှုတယောက်အဲ့ဒီစကားတွားပြောကြည့်နော်ချက်ချင်းဖမ်းအောင်ဖြေကြိုက်တယ်လို့ပြောစီးစင်းလေအဲ့တော့မင်းတို့အားပေးထောက်ခံနေတဲ့စစ်တပ်ကြီးလူလိုကြင်ကြံနေထိုင်တဲ့စစ်တပ်လားတလိမ့်ဆန်နေလိုမျိုးကြင်ကြံနေထိုင်တဲ့စစ်တပ်လားဆိုတော့ကိုယ့်ကိုစီစစ်ကြ။အဲ့တော့ဓာကြီးကမကောင်းမှန်းသိရတဲ့အတိုင်းဓာကြီးကိုအားပေးပြီးတော့မြှောက်ပေးနေမယ်ဆိုရင်ချစ်ဆက်ကောင်းမွန်လာမဲ့လမ်းကြောင်းပေါ်ရောက်လာမှလားစိုးတဲ့စိုးမှလား။နော်အခုလိုမျိုး NGC မှာနော်စီဒီယံဝင်တဲ့အဖွဲ့တွေအများကြီးရှိတယ်။ဒါပေမဲ့ဒီစီဒီယံတွေကိုလည်းဒီညမှာတခုမြေတားရက်ခံချင်ပါလေ။ CDM ဆိုတဲ့တမိုင်းဟာဘယ်တော့မှမပြောက်ပြက်ပါဘူးနော်။လက်ရှိအချိန်မှာခမားတို့တွေကက်တဲနေလိုက်မယ်ခက်ခဲနေလိုက်မယ်ပင်ပန်းနေလိုက်မယ်ခမားတို့တွေလားမဟုတ်ဘူးရှေ့တန်းမှာအတက်ပေးပြီးတိုက်နေတဲ့ရဲဘော်တွေလည်းလိုအပ်မှုကက်တဲမှုခက်ခဲမှုမျိုးစုံနဲ့ရင်ဆိုင်နေရတယ်ဒါကျောက်တို့ရဲ့အစိုးရဆုံးတိုင်းပြည်အတွက်အချိန်ပဲဒီကာလကိုလုံမြောက်ပြီးတဲ့နေ့ CDN တယောက်ကဂုံဘလောက်ထိကြီးတယ်ဆိုတော့ကောင်းကောင်းသိလိမ့်နော်ကြံနေခဲ့တဲ့တာသမီးတော်မှတုပေရဗနခုနှစ်က CDN လုတ်ပြီးတော်နိုင်ရင်မှပူပေါင်းခဲ့တဲ့ဝန်ထမ်းဆိုရင်ခင်ဗျားတို့ကြံသိခဲ့တဲ့တာသမီးတော်မှာအလုတ်လျှောက်တဲ့နေရာမှာဘလောက်အထောက်အကူဖြစ်လာမလဲစောင့်ကြည့်ပါအဲဒါပေမဲ့ပြစ်မှုကျွလွန်ထားတဲ့ကောင်တွေကတော့နော်ပြီးလို့ရှိရင်တီးတဲ့တရားရုံးတွေစောက်ပြီးတော့တရားစီရင်ချက်တွေချပြီးတော့အရေးယူကံမထိကြိုက်တယ်လို့ပြောဒါကြောင့်မလို့ CDN ဝင်တဲ့လူတွေအနေနဲ့ဒီကာလကြက်တဲမှုမှာအာတင်းထားပါအာတင်းထားပါကိုကျွန်တော်တို့ပြည်သူအနေနဲ့ကလည်းဒါတွေကိုနားလည်ပါဒါပေမဲ့လို့အကောင်းဆုံးဖြစ်အောင်ကျွန်တော်တို့ကြော်ဖြတ်မယ်အဓိကကတော့ဒီကာလမှာကျွန်တော်တို့ကြော်ဖြတ်ပြီးနိုင်ဖို့အတွက်ဒီလိုမျိုးစီဒီယံဝင်လာတဲ့လက်နက်ကင်ရဲစစ်သားတွေအများကြီးကျွန်တော်တို့လိုအပ်ပါအရှိမကျွန်တော်ပြောခဲ့သလိုပေါ့လိုအပ်တယ်ဆိုတာကကြောက်လို့မဟုတ်ဘူးနော်ကြောက်လို့စစ်သားတွေစီဒီယံဝင်လာပါလားလို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကပြောစရာမလိုတော့ဘူးအနေထားတိပြီးသားဖြစ်သွားပြီနော်ဘာကြောင့်စီဒီယံဝင်လာခိုင်းတာလဲစီဒီယံဝင်လိုက်အတွက်အဲ့ဒီဒေတာမှာတိုက်ပွဲမရှိတော့တိုင်းပြည်ရဲ့အလှည့်အပြောင်းဟာရမ်းဝင်တစ်ချက်မထွက်တွင်းထက်တန်ယုံတစ်ခုမဖြစ်ဘဲနဲ့အနှက်အပြောင်းပေါ်ရောက်သွားမယ်။ဒါကြောင့်မို့လို့ CDN ဝင်မှုဟာကိုပြောတာ။ပြည်သူ့ကာကွယ်ရေးတပ်တွေဒီတီတူတွေဘက်ကတော့ sorry ပဲ။ဝင်ခြင်းဝင်မှုရင်းတွေသူတို့ရဲ့ခံစားချက်တိုင်းပြောမယ်ဆိုရင်တကောင်းမဆောက်ဦးစိုက်မှာမဟုတ်ဘူး။မင်းတို့မဝင်ဘူးလားမဝင်နဲ့။နော်။မင်းတို့အစိုးရချမယ်လို့ပြောမှာပဲ။ဒါပေမဲ့တိုင်းပြည်အတွက်မျက်နှာမူပြီးတော့ CDN ဝင်တဲ့လူတွေကိုကြိုးဆိုတာ CDN ဝင်ပါလို့တိုက်ကြောတာ။နော်။တကယ်တကယ်အခုဒီနေ့ဒီသတင်းလေးကြားရတာတော်တော်တိုင်းပြည်အတွက်မင်္ဂလာရှိပါလေကြက်တွေရှိပါလေနော်တနေ့ဖွင့်သေးတာကိုပဲပြောနေကြရတဲ့ဝိကြီးကနေကျွန်တော်တို့ဒီဒူတွေလည်းလွတ်ရှင်ပါလေနော်
တကယ်စစ်တပ်ထောက်ခံတဲ့လူတွေအနေနဲ့ကိုယ်တိုင်ကိုယ့်ရဲ့စစ်တပ်ကိုပြည်သူဘယ်လောက်ထောက်ခံနေလဲစစ်တမ်းလေးပါလေလောက်ကြည့်ပါနော်စစ်စခန်းကောင်းတကောင်းတိုင်းကန်ထီလို့ရှိရင်နော်ကြော်တဲ့ပြည်သူနဲ့ဝမ်းနေတဲ့သူဘယ်ဟာကများလဲဆယ်ကျိုးတချိုးတောင်ကရဲလားဆိုတာလေးလေးပြန်ကြည့်ကြပါနော်ဘယ်နေရာမှာစခန်းကောင်းတစ်ခုတိုင်းလိုက်ပြီးဟဲ့ဆိုပြည်သူကအေးကြော်ချတာအောက်မှာကွန်မန်းနေမှာကြည့်လိုက်အဲ့ဒါပြည်သူတွေညီတွေကဆန္ဒပဲနော်ဒါကိုမြမအတန်အနဲ့လိန်ညာဝါဒဖြန့်လို့မရတော့ဘူးမြဝတီရလည်းဝါဒဖြန့်လို့မရတော့ဘူးနော်မပြီးတော့ဘူးတိလားဒါကြောင့်မလို့မှားနေတဲ့ဒီစစ်တပ်ကိုမှားတဲ့မှားအောင်မလုပ်ကြပါနဲ့အခုလိုမျိုးလမ်းမှန်ပေါ်ဆွဲတင်လာတဲ့တိုင်အင်းတပ်ဖွဲ့တွေ့ရကောင်းတွေကိုလည်းလေးစားစားနဲ့ကြိုဆိုပေးပါဒီလူတွေအတွက်ကျွန်တော်တို့တွေနိုင်တော့ပတ်မိုးတကူညီပေးရမယ်နောက်ထပ်နောက်ထပ်ဝင်လာမယ်နော်တွေ့ရကောင်းတွေအတွက်တိုင်းပြည်ပေါ်တစ္ဆာရှိတဲ့ဒီလိုဝန်ထမ်းတွေအတွက်လည်းကျွန်တော်တို့တွေရင်ပတ်တွေဖွင့်ပြီးတော့ကြိုဆိုလှည့်ပါဆိုတော့တခါပြောချင်တယ်ဘယ်သူမှချိတ်ဆက်လို့မရတော့မှကျွန်တော်တို့ချိတ်ဆက်လို့လာနိုင်ပါတယ်နိုင်တော့ကူညီပေးဖို့အတင်ပါပဲเนาะအဓိကကတော့ဒီကာလမှာခင်ဗျားကပြောသလိုပေါ့စီဒီယံကာလကျော်လွန်သွားတယ်ဆိုပေမဲ့စီဒီယံဝင်ကျင်တဲ့တိုင်းတပ်ဖွဲ့ကရဲတွေစစ်သားတွေကိုပြည်သူတွေကကြိုဆိုထည့်ပါเนาะဟုတ်ပြီကိုရှိပြောထားတဲ့စကားလေးတွေကတော့အရင်လေးစာဖို့ကောင်းပါတယ်ဂျန်တဲ့ဘုံမိုးတွေလည်းစတားတွေရဲ့ရဲတွေရဲ့ကစားဖို့နော်အမြန်ဆုံးစီဒီဝင်ချဖို့ဒီအနေဖိတ်ခေါ်ချင်ပါတယ်ကျွန်တော်တို့ညနေပိုင်းတည်ထူလေးနဲ့ပြန်ဆောင်ကြမယ်လို့ဒီအနေပြောချင်ပါတယ်ဟုတ်ပြီဗီဒီယို5ဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးများတင်ပါတယ်